ရအောင်ကျွန်တော်တို့ setting ထဲမှာ basic မှာ aim assist ရှိတယ် aim assist ကတော့ကျွန်တော်မိုဘိုင်းသမားတွေအတွက်မှာဆိုရင်တော့ annual လောက်တင်တယ်